ချင်းမိတ်ဆွေများအားလုံးပဲမင်္ဂလာပါကိုညီတောင်ကြီး channel ကနေကြိုဆိုလိုက်ပါတယ်အမေရိကန်ကားစီးကမ်းနဲ့လမ်းစီးကမ်းတွေကိုပြောပြပေးနေတာဖြစ်ပါတယ်အခုမြင်ရမှာတော့ဒိန်ဝင်းပေးနာတွေပတ်သွားနေတာပေါ့နော်ဒီမှာလဲကားတွေကအများကြီးရှိတော့ကားတွေကလမ်းကျကျအဲ့တော့ဒီနေရာမှာဒီပေါ်မှာလေရင်ကလည်းသွားကျင်တယ်ကားကလည်းသွားကျင်တယ်အဲ့တော့လေရင်ပေါ်မှာဂုံးချော်တရာလှုပ်လို့မရဘူးခုလှုပ်ထားတာကိုကြည့်ကြည့်လိုက်ပါဒီဘေးမှာလေမြန်တွေ့ရမယ်အဲ့လေမြန်ရဲ့အောက်လမ်းမှာဒီအပေါ်မှာလေမြန်သွားတယ်ကားသွားဖို့အောက်မှာလမ်းကိုတူးပစ်လိုက်တူးပစ်လိုက်တယ်မှာအခုကျွန်တော်အောက်ထက်ကသွားတယ်ပြန်တက်လာပြီဒီအပေါ်ကတရာမှာမြင်ရတဲ့တရာမှာလေရင်ကဟိုဘက်ဒီဘက်ကိုလမ်းကူးတာပါကားလည်းမပိတ်ဘူးလေရင်လည်းသွားလို့ရတယ်ဒါပေမဲ့လေရင်ကလေထဲကသွားတော့လေရင်ကိုအပေါ်မှာထားတယ်အဲ့ဒါတော့အတူ user တစ်ခုပေါ့နော်ကားလမ်းချက်လို့ဂုံးကျော်တရားရေလောက်ကြတယ်ဒါဆိုကားလမ်းခက်ခဲတယ်ပြေးလဲပြီပေါ့အဲ့ဒီလိုဖြည့်ရှင်တဲ့နီးလမ်းကမှန်မှန်မှန်ဆိုတော့အခုဒူးရီယာဥပမာကိုကြည့်လိုက်ပါပေါ်မှာလမ်းရှိတယ်ရထားလမ်းကိုပြောတာမဟုတ်ဘူးဒီပုံမှန်သွားတဲ့ကားလမ်းရှိတယ်အဲ့ဒီပုံမှာဂုံးကျော်သလားမဆောက်ဘူးသူကမြေအောက်ကသွားတဲ့လမ်းကိုဖောက်ပလိုက်အဲ့တော့တွေးကြည့်ကြည့်ဒီတူးရတဲ့မြေကနည်းနည်းလေးပဲကျွန်တော်အောက်ထဲဝင်သွားပြီဒီကူကျွန်တော်ပြန်တက်သွားပြီအဲ့ဒီပုံမှာသွားတဲ့ကားလည်းဆက်သွားလို့ရတယ်နောက်တစ်ခေါက်ပြပြမယ်နော်ဟုတ်ကြည့်လိုက်ပါဦးခုအပေါ်မှာမြေထားသွားတယ်သူကမြေထားသွားလမ်းကိုဖယ်ပြီးတာမဟုတ်ဘူးသူကပုံမှန်ကားလမ်းအောက်ကိုပဲသူကဖယ်လိုက်တယ်ကျွန်တော်ဆင်းသွားပြီကျွန်တော်ပြန်တက်ပြီဒီလမ်းပေါ်မှာကျွန်တော်ပြန်ရောက်လာဒီလိုမျိုးစောင့်နေအချိန်မှာကားပေါင်းများစွာသွားလို့ရတယ်ဆိုတာတကယ်နမူနာပါပဲသူတို့တွေးခေါ်ရှိတဲ့နိုင်ငံတွေမှာဒီလိုမျိုးဖြည့်စင်ကြတာဘုရားလေးတင်ပြလိုက်ပါတယ်။အားလုံးကုသိုလ်ရကြပါစေ။ကျွန်တော်ကိုညီညီပါကျေးဇူးတင်ပါတယ်။ဘုရား။အခုလောကိုညီညီတောင်ကြီး channel ပါအချောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အချိုးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ။ဒီစီစဉ်ကိုကြိုင်းနှစ်တက်တယ်ဆိုရင်တော့ subscribe နဲ့ like လုပ်ပြီးတခြားသူတွေကြည့်ရှုနိုင်အောင်ပြန်လည်မျှဝေပေးပါ။ကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။ရှင်လန်းချမ်းမြေကြပါစေ။